OK, အားလုံးမင်္ဂလာပါဗျ။ကျွန်ကြီး channel ကြိုဆိုပါရစေနော်။အားလုံးပဲမင်္ဂလာပေါင်းတဲ့ပြည့်စုံတဲ့နေ့လေးဖြစ်ကြပါစေဗျ။ OK, အခု season လေးရောကျွန်တော်တင်းင်းလာနဲ့အင်္ကာနေရပေါ့နော်။တင်းင်းလာနေအင်္ကာတင်းင်းလာပိတ်ရင်အင်္ကာပိတ်ရင်အားလေးပြောနေရမှာစာ။ပထမဆုံးဖွင့်တဲ့နေ့ရပေါ့နော်။ပိတ်ရသေးပါရင်ကျွန်တော်မကြည့်မိလို့။ပထမဆုံးဖွင့်တဲ့နေ့ရအတွက်ပါ။တင်းင်းလာဖွင့်ရင်တင်းင်းလာနဲ့အင်္ကာဖွင့်ရင်တင်းင်းလာအင်္ကာပေါ့နော်။တင်လာရင်ကပိတ်ခဲ့ရင်လည်းဖွင့်နေရနေရပေါ့ဗျာเนาะအလုံးမကဲတစ်ချက်ကြည့်အောင်ကျွန်တော်အဓိကနေတိုက်တွေရှာမပြီးဘူးဆိုတာကျွန်တော်အချိန်နဲ့မရတာတကြောင်နေတိုက်ရှာရတာလည်းတိတ်ပြီးတော့ကရီတင်ထအရန်များတယ်ဗျာเนาะတွေ့ရပေါက်ပန်းပေါက်တွေ့ရတိတ်ပြီးတော့ချင်းချင်းချင်းမရှိဘဲနဲ့ပြေးလိုက်ရင်နှစ်နာရရှိရင်ချင်းကိုတို့လိုင်းမောကြည့်နေလူနဲ့နာမှာဆိုလို့ကျွန်တော်အဲ့လိုမျိုးဖုတ်ပူမိတိုက်လည်းမလုပ်ချင်ဘူးเนาะဒီကျွန်တော်လုပ်ရင်တရားလေးကြာကြာနာလုပ်တတ်တဲ့အကျင့်ရှိတယ်ဗျာเนาะအားကြောင့်မို့ပါ Okay တချို့တွေကနားလဲတချို့တွေကြာလဲအဲ့လိုမျိုးမရအောင်နေတိုက်တင်းပြီးဖို့ပဲအမြဲတမ်းတောင်းဆိုနေကျွန်တော်လည်းဘလို့မှမနေတိုက်เนาะ Okay တစ်ချက်ကြည့်အောင်ตักกูปัดชินเนี่ยสุรินญีกูเลยเนาะมะเนี่ยจนเราไลน์บอมมาไบเบอร์มาเสียอ่ะจนเราปัดมากูอ้ายาดาไม่ปัดเองกูขันซ่าดาตะမျိုးนี้สุรินกูเลยเนาะโอเคทีอ่ะนี่แหละจนเราပြောไล่เนาะกูปัดชินแล้วปัดมาจนเราပြောไล่ลงหมดตัวอะยังกูตะไคจะตั่วสุตรงๆผิดๆตัวอ่ะเนี่ยจนเราณีแล้วก็หูปัดตาหูอามาปี้ดาหูပြောปะดาบาเนาะปัดตาปัดตาชินญีกูทบบาเนาะจนเราหลุสุรินเนาะตึกอามาปี้หูหลุပြောดาหูบลูคอมเลยအာကျွန်တော်ပြတဲ့ကနန်းဟိုဘယ်လိုခေါ်လဲဟိုမချက်ဘူးလို့ပြောချင်တာမဟုတ်ဘူးเนาะကျွန်တော်ကဟိုဘယ်လိုခေါ်လဲလုံးပိုင်းပတ်တီးအနေနဲ့အားမပေးတာကိုပြောပြအခုပတ်တီးရတော့ရှယ်ပဲဗျာတစ်ချိန်တော့မဟုတ်နှစ်ချိန်တချို့တစ်ချိန်နဲ့ပြီးတဲ့ဟာတစ်ချိန်နှစ်ချိန်ကျွန်တော်မပြဘူးဗျာအနည်းဆုံး5ချိန်6ချိန်ဒီချိန်ဆိုရင်ကျွန်တော်ပါ5ချိန်6ချိန်ဆိုတာဘယ်လိုခေါ်လဲခိုင်မာမှုကိုကျွန်တော်ပြန်ရှာတာเนาะတချိန်တချိန်နဲ့ခိုင်မာမာဟုတ်ပြတာမဟုတ်ပါဘူးအခုကနေ့၈ချိန်ထိကိုကျွန်တော်ခိုင်မာမှုရှိတယ်လို့ပြောပြနေတာเนาะ Okay ကြည့်လိုက်အောင်ပြเนาะဒီမှာကျွန်တော်ဒီအားကြီးကာလိုက်ချင်းတိုင်းကျွန်တော်ခဏစေးလောက်ထားတဲ့တဘောเนาะဟုတ်ပြီကြည့်၄ရက်၈ရက်၃ရက်၄၈၃ညဟုတ်ပြီเนาะဒီ၄ရက်ကာလာလေးတခြားဟာလေးပြောပြမယ်နော်၄ရက်၈ရက်ဒီအောင်လေးပြလိုက်မယ်၄ရက်၈ရက်အပြာနဲ့ရောသွားရင်နော်ဒါဆိုရင်ဝါလေးတော့ဝါဆိုမြင်တော့မမြင်ရတော့ကလာရချက်ပြပါဆိုလို့ကျွန်တော်လိုက်ပြီးရွေးနေရတယ်เนาะဟိုဒါလေးပဲလုပ်လိုက်မယ်ဗျ၄ရက်၈ရက်၃ည၄ရက်၃ည၄ရက်၃ည၃လုံးပေါင်းညနှစ်ပါလားနှစ်လုံးပိုင်းတိတက်တော့မသိဘူးဗျတိတက်ကြည့်ရင်ခင်ဗျဘူတိုဖိုင်ရှေ့ကြီးဆိုဟိုအဝေးကြီးတယ်အဲ့လိုလိုက်စွဲနေရမှာကျွန်တော်မြင်ရပါတယ်ဒီတန်တော့မမြင်ရဘူးစလုံးတည်တယ်ဘယ်မြင်လောက်ပြူပြူပြဲပြဲကြီးတွေပြာနော်ဒီဘက်ကကနေကလည်းပြူပြဲနေရပါမြင်ရပါတယ်ချင်းဒီကိုယ်တွေနော်လေးရဲ့ရှိရဲ့တုံညာရဲ့ဖုံးကိုစောင်းပြီးကြည့်လှဲ့ကြည့်ပေါ့ဗျဖုံးကိုထောင်တောင်လိုက်မကြည့်နဲ့နော်ဖုံးကိုစောင်းစောင်းလေးလှဲ့ပြီးကြည့်ပါအဲ့ဒါဘူဒူဖိုင်ကဝိုက်ဆိုင်ဖြစ်သွားရောတော့ဆိုင်မကြည့်နဲ့နော်တော့ဆိုင်ကြည့်တယ်ဆိုရင်အရှိလိုက်ကြည့်လိုက်မယ်ဆိုရင်နော်ထောင်လိုက်မကြည့်ပါနဲ့ဝိုက်ဆိုင်လှဲ့ကြည့်ကြပါနော်အဲ့မှမြင်ရမှာပါကြည်ကြည်လေးရှင်၄၈၃ည၃လုံးပေါင်းညနှစ်ပါနှစ်လုံးပိုင်းနှစ်ထွက်ပါမယ်တဲ့၄ရက်တော့ဒီမှာနှစ်တစ်ဆိုပြီးထွက်သွားဟုတ်တော့ဒီအနီရောင်နဲ့6ရက်9ရက်3ည3ည9ရက်6ရက်3လုံးပေါင်းည5ပါ5လုံးပိုင်း5ထွက်လာထွက်တယ်တော့5တစ်တဲ့4 5ဟုတ်ပြီနော်နောက်ထပ်အပြာရောင်လေးနဲ့ဒီမှာ6ရက်4ရက်6ရက်4ရက်4ရက်6ရက်နှလုံးပေါင်းညနှစ်ပါနှစ်လုံးပိုင်းနှစ်လုံးပိုင်းထွက်လာဒီနှစ်တက်ဆိုပြီးထွက်တယ်เนาะဟုတ်ပြီ
ကာလာလေးနဲ့တွားမှရတော့မှာနော်ဟုတ်ပြီကြည့်အောင်ကာလာလေးနဲ့တွားမယ်ကာလာလေးနဲ့ဒီ3ရက်တဲ့8ကြိမ်ထိတူညီတဲ့ဟာရှားထားတယ်ဆိုစဉ်းစားတယ်ကြည့်တော့ဘယ်လိုမျိုးတွေကာလာတွေရောပုံလဲ3ရက်3ညရယ်ဒီကာလာဖြည့်ထားတယ်နော်3ရက်3ညရယ်နှလုံးပေါင်းညင်3ပါ3လုံးပိုင်း3ထွက်လာ3 39ဆိုပြီးထွက်တယ်ဟုတ်ပြီနော်နောက်တစ်ခု6ရက်9ရက်10ရက်6 9 10ဒီမှာ3လုံးပေါင်းညင်3ပါပဲ3လုံးပိုင်းထွက်လာ3ထွက်တယ်နော်39ဆိုပြီးထွက်တယ်ကဲဒီမှာဒီ3ညရဲ့ရုပ်ရှင်လည်းခက်နော်ဒီ3ညရဲ့ဒီထက်ရှင်းအောင်ပါရှိသေးတယ်ဒီနည်းပဲရှင်းအောင်မပြောဟိုမဖြစ်တော့ဒီ4ရဲ့တဲ့3ရဲ့4ရဲ့4ရဲ့3ရဲ့4 4 3သုံးလုံးပေါင်းညဘယ်လောက်လဲ1ပါနော်4 4 3သုံးလုံးပေါင်းည1ကလုံးပိုင်းထွက်လာတယ်5တက်ထွက်တယ်1တက်ထွက်တယ်ဘယ်နှချင်းရှိရင်1 2 3 4 5 6ချင်းရှိโอเคနောက်တစ်ခုပါလဲဒီမှာ3ညရယ်4ရယ်9ရယ်3ညရယ်4ရယ်9ရယ်ຕົງລົງມອງຍິນຕົງມາຕົງລົງໄປຕົງຖ້ວຍຖ້ວຍລະຕົງກູສຸຖ້ວຍແນ່ເນາະດີມາເຮົາດີແຕ່ຕຈິນແນ່ຈິນຕົງຈິນ4ຈິນ5ຈິນ6ຈິນ9ຈິນລາວຕຈິນຈັນດີເດໂອເຄນາໂຕພີ້ຍາມາດີ4ຫຍັງနော်အဲအဲ့မှာတက်ဟုတ်ပြီဟိုမှာဒီနားလေးတက်3ညရယ်3ရယ်6ရယ်3ညရယ်3ရယ်6ရယ်ပြန်တော့ကြည့်ရပြန်မကြည့်တဲ့လူကတော့ဘာတူတိုင်းကစကားကြည့်လို့ပဲ9ပါတဲ့နော်ဒီမှာပြန်အောက်မှာ3ရယ်2ရယ်3ရယ်ဒီပုံစံမျိုး3ညရယ်3ရယ်6ရယ်3ည36သုံးလုံးပေါင်းရင်9လုံးပိုင်းနဲ့တက်လာ3ည9ထွက်တယ်3ခုထွက်တယ်4ခုထွက်တယ်โอเคชิจิเนาะชิจิเนาะวัวอ่ะเป็ดโอเคทีออกกะหากาลาดิอีอยู่เว้ยพี่ไล่တော့โอเคทีแบบมาตั้วทาทีแบบกูตั้วทาเกเนทาเนกะอยู่เว้ยตั้วทามากတစ်ချိန်နှစ်ချိန်သုံးချိန်တစ်ချိန်နှစ်ချိန်သုံးချိန်လေးချိန်ဟာချိန်โอเคကြည့်သုံးညရဲ့ကိုးရဲ့သုံးရဲ့နော်3ည9 3 3ည9 3 3လုံးပေါင်းညစ်ပါညစ်လုံးပိုင်းညစ်လုံးပိုင်းထွက်လာ3ညစ်ထွက်တယ်6ညစ်ထွက်တယ်ညစ်လေးထွက်တယ်ဟုတ်ပြီနော်စက်ကြည့်4ရဲ့3ညရဲ့ခုံရဲ့4 3 9 3လုံးပေါင်းညက်1ပါဟုတ်ပြီနော်1ထွက်လာ18ဆိုပြီးထွက်တယ်နော်ဟုတ်ပြီလေးရဲ့5ရဲ့လေးရဲ့လေး5လေး3လုံးပေါင်းညက်3ပါတဲ့3လုံးပိုင်း
ထွက်လာတုံးလုံးပဲနှစ်တုံးထွက်တယ်သုံးတုံးထွက်တယ်ခွန်တုံးထွက်တယ်ဟုတ်ပြီနော်နောက်ဆက်ဆက်ကြည့်ဒီကိုရဲ့ကိုရဲ့ဒီတုံညရဲ့တုံညနဲ့ကိုသုံးလုံးပေါင်းညနှလုံးပေါင်းညကိုပါကိုထွက်မယ်ထွက်လာလေးကိုထွက်တယ်ဒီမှာကို၅ထွက်တယ်လေးချင်းရှိပြီ sorry now ဒီကိုရဲ့လေးရဲ့ဒီနှလုံးထဲပဲပေါင်းတယ်နော်ကိုနဲ့လေးနဲ့နှလုံးပေါင်းရင်၃ပါ၃လုံးပါထွက်လာတော့၃နှစ်ထွက်တယ်၃၃ထွက်တယ်ခွန်၃ထွက်တယ်ဟုတ်ပြီနောက်ကနောက်နည်းတွေကဒီမှာနော်ဒီဘက်မှာကြည့်လိုက်၃ည၄၃၃ည၄၃အဲ့နည်းပဲနော်ဒီမှာ4 4 3 4 4 3ဟုတ်ပြီနော်တုံးလုံးပေါင်းရင်တက်ပါနောက်ဟာဒီမှာကျွန်တော်မပြရင်ကောင်းပါတယ်လို့ရှုပ်ကုန်ပါကျွန်တော်နော်ခင်ဗျားတို့ခိုင်ပါတယ်ရှစ်ကြိမ်ခိုင်ပါတယ်ပြောကျင်တယ်ဗျာတက်တောင်တင်းခိုင်ပါတယ် strong ဖြစ်တာအင်္ဂလိပ်လို့ဆိုပြောကုန်တော့ပါနော်တက်ရှစ် okay တက်နောက်တနည်းကဒီမှာ46 4 3ပုံစံမျိုးเนาะအခုလာเนาะဒီမှာ6 4 3အဲ3ညဒီမှာကြည့်ရမှာ sorry 6 4 3မှာဒုတိယဟာ ਨੇ သူကအောက်အောက်ကဟာ3ည8 5 3လုံးပေါင်းည3ပါပဲ3ထွက်လာဒီမှာထွက်တယ်เนาะ3နှစ်ထွက်တယ်3 3ထွက်တယ်ခွန်3ထွက်တယ်နောက်တနည်းဟာဒီမှာ1ခွန်1ຕົງຄົນອ້າຍບົງດາມືຕິດບົງດາມືເນາະ2 6 4ຕົງລົງມອງຍິນ2 6 4ຕົງລົງມອງຍິນ5ບາ5ຖ້ວຍລະຕິດລາຕົງຈາມາລະຖ້ວຍເນາະ6 5ສຸດໂອເຄດີຕາຍປ່ຽນຈິມເນາະ7ຈິມວ່າອະຄຸຍຫັ້ນເດດີອະຄຸຍຫັ້ນເດບໍ່ຖ້ວຍເພີດບໍ່ຫນີດໍບໍ່ຍານເນາະຖ້ວຍລະ5ຕິດຖ້ວຍເດທີມາ3 9ຖ້ວຍເດနှစ်တက်ထွက်တယ်နော်โอเคမေဒါတော့မှ3ကြိမ်နေပဲထွက်တယ်ကျေးဇူးရှင်ဟုတ်ပြီအောက်ကဟာတော့အောက်ကဟာ3နှစ်ထွက်တယ်ဟုတ်ပြီ3 3ထွက်တယ်မှန်တယ်ဗျာ5နှစ်ဆို6 5ထွက်တယ်ဟုတ်ပြီဒါလည်း3ကြိမ်ပဲထွက်တာဟုတ်ပြီကဲနောက်ဟာနောက်ဟာဒီမှာကျွန်တော်နောက်ဆုံးအကွက်ကိုပဲအဓိကထားပြီးတော့ပြလိုက်မယ်နော်7ကြိမ်ထိမလုံးတော့ဘူးညာနော်ဒီ5ကြိမ်လောက်ဟာကိုပဲပြပြီးကျွန်တော်ဆွဲသွားလိုက်မယ်နော်ဒီတိုင်းပဲသွားတာဘူးလို5ရှေ့မှာဆုလို့နော်ရှင်ကိုတို့စေတနာနဲ့နော်ဆရာရဲ့မပြောတော့ပါဘူးနော်မပြောတော့ဘူးဆိုတာပတ်ကြပတ်ချင်ပတ်ပါခင်ဗျားတို့ကျွန်တော်သွားပြီးကာစီကာစီလှုပ်လို့မို့လေအဲ့ဒီတော့ကအားမရှိဘူးဆရာပြောရင်ကျွန်တော်အတွန့်တွန့်သွားတယ်โอเคရှင်ကိုတို့တော့စိတ်ကြတဘောရှိပဲ6 4 6ဟုတ်ပြီနော်6ရယ်4ရယ်6 4 6 6 4 6 6 4 6တုံးလုံးမောင်းရင်6ပါနော်ပြောအောင်မဲ့တရင်အောင်ခင်ဗျားတို့တော့မသိဘူးဒိုင်းလေးရွာပတ်နေတယ်နော်ဒိုင်းလေးရွာပတ်နေကြတယ်နော်ကျွန်တော်တိတဲ့ဒိုင်းသုံးလေးဒိုင်းရွာပတ်နေတယ်ချင်းကြီးကိုလို့ရနော်ကိုကျွန်တော်ဆိုတာမသိဘူးတချို့တွေကဂျုံကြီးဘယ်သူမှကိုမသိအဲ့လိုပဲကောင်းတယ်နော်သူကပတ်နေကြတယ်ဒီလိုင်းပေါ်မှာဆရာပေါင်းဆုံးဆိုတော့တအုပ်မဟုတ်တော့ညှိကုန်တော့ခေါင်းတော့ရွာလေးပတ်ကုန်တယ်ချင်းကြီးကိုလို့ကဲ6 4 6တုံးလုံးမောင်းရင်9 9ထွက်လာဒီမှာထွက်တယ်နော်4 9ထွက်တယ်8 9ထွက်တယ်โอเคနောက်3ရယ်
6ရယ်9ရယ်3 8 9 3လုံးပေါင်းခြင်းက3ညပါ Okay 3ညထွက်လာ3ညထွက်ပါဗျာ6 3ညတဲ့3ည3နဲ့3ည3နဲ့ Okay နောက်တစ်ခုခွန်ရယ်2ရယ်ခွန်ရဲ့နေ့ရဲ့နှလုံးပေါင်းခြင်း9ပါပဲ9လုံးပါထွက်လာ9 4 9 8 9ထွက်တယ်เนาะဒီမှာโอเคကာလာလေးဖြည့်မယ်နေ့ရဲ့ဒီ8ရဲ့8ရဲ့နေ့ရဲ့နှလုံးပေါင်းခြင်း3ညပါဟာ3ညထွက်လာထွက်တယ်เนาะ6 3ည3ည3နဲ့3ည3နဲ့โอเคเอาคุยอคุยดีนี่จริงนัดกว่าบาเลยเอาดีอ่ะที่3เยอะ4เยอะที่1 3 4 1 3ลงมองอยู่9เป็นฮะที่ก็อคุยถั่วป่าวนะอคุยเนี่ย9อ่ะ10 9ถั่วเลยเนาะဒီမှာ10 9 9တွေတုံးလို့ဟုတ်ပြီဒီဒီတိုင်းပဲเนาะဒီမှာ3ညရယ်4ရယ်3ရယ်အဲ့ဒီတိုင်းเนาะဒီမှာဒီမှာဆိုရင်3 9 2 2 9 2 2 3လုံးပေါင်းညက်3ပါ3ถั่วล่ะ3ည3 3ည3ถั่วเลยเนาะဟုတ်ပြီအခွေရတော့ถั่วနေပြီ3ည3 3ည3เนี่ยโอเคနောက်တစ်ခုอ่ะပါနောက်တစ်ခုကဒီမှာ9 4 3ပုံစံမျိုးဟုတ်เนาะ8 1 4 8 1 4 3လုံးပေါင်းရင်3ပါ3ထွက်လာထွက်တယ်เนาะဒီမှာ3 3 1 2 3 4 5 6 9နောက်ဒီနေ့ရနောက်ဒီနေ့ရပြီ1 3 9ပုံစံမျိုးပဲဟုတ်ရင်เนาะအဲ့ဒီအဲ့လောက်3ရယ်2ရယ်3ရယ်အချို့ဘာလို့တူပြာနောက်ဆုံးအတန်းဆိုတာတော့ဘာလို့ပြောလို့ပြောမှန်းလည်းမသိလိုက်ဘူးနောက်ဆုံးဆရာကျွန်တော်ထုတ်ပြလိုက်တဲ့3ခွတ်ဆို3ခွတ်ပဲသွားအာယုံအနောက်မခံတော့တချို့တူလေးတွေကြည့်ပြပါနော်ဟိုကျွန်မကမမီယူညံမမီယူမလုံအနေနဲ့ဘာလို့ကိုပေါကိုပြန်လဲ3တက်တချို့ကျူးကျူးတင်းတင်းလောက်ကြပါနော်ချင်းကြီးကိုတော့ကျူးတင်းပြီးတော့ကိုထိုးမဲ့ကနန်းလေးကျူးတချို့ကဟိုအလုတ်ရှုပ်လို့ဆိုပြီးအကြောင်းပြချက်နဲ့ဒိုင်လာကိုထိုးရောက်မဲ့တူလာကိုကိုကိုဘာထိုးလို့အဲ့ကျမဟောဟိုလူကပြောထိုးဒီနေအဲ့ရွာကြီးပတ်ကုန်တာအဓိကရွာကြီးပတ်တာအဲ့ဒါကျူတင်းလောက်တာပါကိုထိုးမဲ့ဟာကျူကျူတင်းတင်းလောက်ရပေါ့နိုင်ဝဲလောက်အချင်းပြေးလိုက်ပေါ့ဗျာညကနေအချင်းယူထားလိုက်ကျွန်တော်ဆိုညပဲအလုံးလုံးတယ်နော်ညကိုကျွန်တော်လိုက်ရှာတယ်မနဲ့လင်းကိုပြန်ပြီးတော့အနီးကက်နဲ့ထွက်တတ်ဟာတွေလိုက် AC လုတ်ပြီးတော့ပြန်တင်တယ်နော်တနင်္လာနေ့နိုင်လောက်မဟုတ်တော့မနိုင်ဝဲလောက်တော့အချင်းပြေးပါဗျာနော်ကြလေကြည့်ရောဘာထိုးလို့တော့အဲ့ကျမဟိုစားရွက်ကောက်ဆွဲဒီစားရွက်ကောက်ဆွဲခုနမှမှတ်ထားတယ်ဟဲ့ဒီနားမှမှတ်ထားတယ်ဟဲ့ဟိုကလေးယူခဲ့ဘောဟိုအာချုပ်ချက်လဲခန့်လို့ကျွန်တော်တွေ့နေရတာပြောတာပါနော်အဲ့လိုမျိုးဒီလောကကြီးမှာ3နှစ်3တူတူတင်လောက်ပါကိုကပတ်စံရင်းထားတာနော်ပတ်စံကိုတန်ဖိုးထားကြပါနော်မထိုးအချိန်မမီရင်မထိုးလိုက်နဲ့ကိုကအဲ့ကျမတော့မထိုးလိုက်လို့ဘာမှမဖြစ်ဘူးနော်ထိုးတော့လို့ပတ်စံကုံတာမျိုးတဲ့မထိုးတာကောင်းတယ်ချင်းပြလို့ရင်နော်ကျွန်တော်စေတနာနဲ့ရန်တံပန်းနဲ့ဘာလုတ်လုတ်လို့ဘာလာရောက်နေသူလာမှဟောဟိုဟိုဟိုသာခုနကောက်ဆွဲဒီနာကောက်ဆွဲဟိုလိုကပြောဘာကောင်းလဲဟဲ့ငါပြောစမ်းမအောင်နင်တို့ဘာရောင်းထားတဲ့လူတို့ဆိုဘာကောင်းလဲဆိုပြီးအဲ့လိုကြီးရှောင်းမိပြီးအကွက်တရားတရားကြောတော့တာနော်ဘာထိုးလို့ထိုးမှလည်းမသိဘူးကိုပေါကိုပဲစီစီဒီလေးမှတ်မှတ်ထားညကနေဘာကနေထိုးမယ်ပြီးရောကျွန်တော်အနီးကပ်ပြီးတဲ့ဟာမန်ဘာတွေပြောတာနော်အနီးကပ်ပြီးတဲ့အချိန်ကျမှကိုကွက်ကိုဟောမြတ်ကွက်နင်းနင်းနဲ့တို့အာတချို့ကျောင်းကြီးလာပြီးပြနေတယ်ဗျအဲ့ဒါကြီးကျွန်တော်စိတ်ညစ်တယ်မကြည့်ချင်ဘူးမန်ဘာတွေနော်လာမပြပါနဲ့ဗျဘာတွေကျမထိုးထားရဒီမှာရော့အင်းကျွန်တော်အမိုက်ပုံးမဲအောင်းမင်းတာလန့်လန့်ပြီးတော့မပြပါနဲ့ဗျနော်ပြောတဲ့ဟာမနက်မှအကုန်လုံးထိတ်တိဆွဲတာပဲနောက်တိဆွဲတာပဲနောက်အခွေတွေလည်းထိုးလိုက်တာပဲဘရိတ်တွေလည်းထိုးလိုက်တာပဲစုပေါင်း100ကျော်တယ်ကျွန်တော်တချို့အဲ့မှာ2ယောက်3ယောက်ရှိတယ်ကျွန်တော်ထိတ်ကောင်းတယ်ဆိုတာနဲ့အထိတ်တွေအကုန်ဆွဲတာပဲအဲ့လိုထွေကျွန်တော်လာတာလေးထိတ်သုံးလုံးလာတယ်တော့ထိတ်သုံးလုံးမှာတလုံးကိုပူကြိုက်တယ်
လောက်တော့တလုံးကိုပူးကြိုက်တယ်ဒါကိုတင်ခွက်ဖြစ်အောင်လို့ကျွန်တော်ပြောပြအာမုံထိတ်တယ်လဲ3ခွက်ဆို30နောက်ကလဲအခွက်30ဟာအခွေလဲပါသေးတယ်ကျွန်တော်ပေးတဲ့နေတိုင်လဲပါတယ်ဟာအနီးကပ်လဲပါသေးတယ်ကျွန်တော်မွေးကပ်ထားတဲ့မွေးကပ်ထဲရဟာတွေလဲဘာဝက်လဲချိလဲအခွက်100ကျော်တယ်မြောက်စိတ်တည်ညစ်လိုက်တဲ့သူ့ကိုကြည့်ပြီးတော့နော်မပေါ့တော့ဒုက္ခရောက်မယ်နော်ပေါ့ရင်လဲပေါ့ရှုံးဖြစ်မယ်အာတတိထား3 1 3 3လုံးပေါင်းချင်း8ပါတူတရာရမယ်အစားနော်ဒိုင်စီရပြတော့ပါဒိုင်ကိုထိုးလို့မရမယ်အစားခမောက်ကြည့်ရတာစိတ်တည်ငြိလို့အပွက်တရာအများကြီးနဲ့ပေါက်ခင်တော့မှခွာပေါက်ရှုံရှုံမယ်နော်မပေါက်ရင်သွားရောဒုက္ခပြီးရောအဲ့မအိတ်မပြောစားမယ်ဝင်ကိုကိုကိုယောဂါရအောင်လုပ်တာနှလုံးကနော်ဘာမှမတည်ရင်ဘာမှနားမလဲမလုပ်ပါနဲ့နှလုံးမတည်ဘူးလေကျမကိုမန်ပါဝင်လိုက်တာဆရာဟာပဲထိုးတယ်ကျမကိုနားမလဲနားမလဲမလာခဲ့ပါနဲ့မန်ပါလဲဝင်ပါနဲ့ဗျာနော်ဝင်စီကျင်းလို့မဟုတ်ပါဘူးစီတနာနဲ့ပြောတာနော်မလုံတဲ့ရင်ဘာမှမလုံတာကောင်းတယ်နှလုံးကနင်းနေပပတော့နားလေနားလေဆိုကိုတရားလေးကတော့တိထားပေါ့ဗျာအဲ့လိုဟာလေးလိလာပြီးမှလာခဲ့ပါမှန်ပါနော်အဲ့လိုပြောရင်ဟိုဘယ်လိုကောင်းမလဲကျွန်တော်ကဟိုတာဝန်ယူပုံလည်းမဟုတ်ဘူးကျွန်တော်ယူထားတဲ့တက်တောင်းနဲ့တန်အောင်တော့တာဝန်တော့ယူထားပါလေဗျာနော်ဒါကံပဲဗျာကျွန်တော်တော့အကောင်းဆုံးကိုအခုလိုမျိုးနိုင်ရွေးတာပဲအကောင်းဆုံးကအကောင်းဆုံးကိုကျွန်တော်ရှားပြီးတော့ပြီးမှာပဲပြီးတာတော့အဲ့ထဲမှာကန့်မယ်ကျွန်မဆရာပေးတဲ့အကွက်၄ကွက်၅ကွက်ပဲထူးလို့မပေါဘူးအဲ့လိုမျိုးတော့ရှိကုန်ပါဆိုလို့နော်ကျွန်တော်၁၀ချိန်မှာအနည်းဆုံး၃ချိန်၄ချိန်တော့ပါပါတယ်နော်ချင်းဒီကိုတော့ဝီကက်ပါကိုင်ပါဝီကက်တကက်ကြိုက်တဲ့ဝီကက်ဘရိတ်ကိုကိုင်ကိုင်နော်မွေးကိုအစုံကိုင်ရင်ကိုင်အခွေကိုင်ရင်လေတကက်ကိုင်နဲ့နီးကိုင်နဲ့အဲ့လိုလိုက်ပါနော်ဒီစကားတွေလည်းရမ်းများနေ1 2 3 4 5 6 7 7 Okay Okay ဒါကြည့်မယ်ကျန်တဲ့5ချိန်ကိုဒီမှာကြည့်ပြီးကျန်တဲ့3ချိန်ဒီရမယ်ကျွန်တော်ကြည့်ကြည့်နေရ Okay အဲ့ဒါထဲကျွန်တော်ကဲအောက်နားလေးမှာပြန်ပြီးတော့ copy ကူးထားပါဦးမယ်အုံတော့ဒီအသက်ကြီးလာပြီနော်အသက်ဒီလည်းရလာပါပြီနော်တက်တေးရလာပြီကျေးဇူးရှင်လို့ညီဒီလိုလေးလောက်ထားပါအောင်နော်အတက်တေးရလာပြီအတက်တေးရလာကျွန်တော်အပေါ်ဟာလေး copy ကူတာတော့ဆရာဘာကြီးလုံနေမှလည်းမသိဘူးတော့မလုံနဲ့မဟုတ်ဘူးကျွန်တော်နေ့ကျွန်တော်ဟာလေးနဲ့မမှတ်မိမှဆိုလို့နော်ဒါလေးကိုကာလာပြန်ဖြောက်မှာမို့လို့နာလေးပါဗျာ Okay Okay ကြည့်မယ်အလေးလေးစားတယ်ကျွန်တော်လည်းစားဟိုတုန်းကတင်ချာတင်ခဲ့ပါတယ်ဗျာတင်ချာမှာကျွန်တော်ခင်တော့တင်ချာမှာအပြိုင်ပဲเนาะကျွန်တော်ခင်မှာတင်ချာမှာမန်းလေးကိုမမီဘူးဆိုတော့ကျွန်တော်တို့စကိုင်းကတင်ချာမှာထိတ်ဆုံးမှဖြစ်သွားတယ်ဗျာကျွန်တော်ခင်မှာเนาะအင်္ဂလိပ်စာမှာရန်ကုန်မမီဘူးတင်ချမှာမန်းလေးကိုမမီဘူးအဲကျွန်တော်ခေတ္တမှာအပြိုင်နေမန်းလေးထုတ်တဲ့တင်ချမီးခွန်းကိုကျွန်တော်ကြောက်ကြတယ်ဒါပေမဲ့ကျွန်တော်စကိုင်းကပထမရတယ် Okay တင်ချမှာစကိုင်းတိုင်းအခုပြောတဲ့ငါးမြင်းဆောင်တွေပေါ့ဗျအဲ့လိုပြောတဲ့နိုင်ငံကြီးပါပါတယ် Okay ကြည့်မယ်ဗျာ6ရဲ့3ညရဲ့3ညရဲ့3ည6 3ည3လုံးပေါင်းညက်6ပါတယ်ကျွန်တော်တင်ချာနဲ့ပြီးတာပါ6 Okay 6ပြီးလာ6တက်တယ်ထွက်တယ်ဗျာဟုတ်ပြီရှေ့ရယ်9ရယ်7 7 9 7 3လုံးပေါင်းညက်5ပါ Okay 5ထွက်လာ5 5 3နဲ့ထွက်တယ်เนาะဟုတ်ပြီဒီနှလုံး6ရဲ့3ညရဲ့နှလုံးပေါင်းရင်6ပါဒီမှာနော်6ရဲ့3ညနှလုံးပေါင်းရင်6ထွက်လာ6ဒီမှာ6တက်ဆိုပြီးထွက်တယ်နောက်ဆုံးပါ Okay 3ရဲ့8ရဲ့3ညရဲ့
ตรงนี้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 
ဟုတ်ပြီဒီမှာနော်နှစ်တုံညာဒီအောက်အောက်မှာကြည့်လိုက်ဒီရှေ့ရေတုံညာရေတုံရေနော်ဒီမှာငါနှစ်အိပ်ပုံစံမျိုးအပြာရောင်နဲ့ခြေတဲ့ပုံစံမျိုးငါနှစ်နှစ်အခုကလည်းဒီမှာဒီမှာတုံညာရေလေးရေတုံရေတုံညာရေလေးရေတုံရေတုံလုံးမောင်းရင်ခုနှစ်ပါခုလုံးပါခုထွက်လာလုံးပါတစ်ခွန်ဟုတ်ပြီနော် okay now ညွှန်ရှေ့ရေနေ့ရေအပြာဖြည့်ထားရှေ့ရေနေ့ရေဒီအပြာဖြည့်ထားတဲ့ကဏ္ဍပုံစံเนาะဒီ၃ဝက်ဖြည့်တဲ့ပုံစံမျိုး okay အလဲကောင်းနေ 4ရေ3ရေ8ရေ4 3 8 3 5ပါ5လုံးပါထွက်လာ5ဒီမှာ3 5 3စုပြီးထွက်တယ်ဟုတ်ပြီနောက်ပါလဲဒီမှာ okay ยองเนี่ยติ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 ปုံสันမျိုးเนี่ยฉูเลยเอาพี่น้องอ่ะส่วนเนี่ย4เหย6เหย3กู5เหย3ตรงลมมองเนี่ย6บาเนี่ยจมไม่ตั้วတော့บ่6ถั่วละ6ติดถั่วเลยเอาพี่อควยถั่วละมา6ติดถั่วเลยเนี่ยติดขนถั่วเลยเนาะมาถั่ว 超低低空，然后它，那边打完出来的喏。OK，底下出来了，我表表。记没？OK，没拿一个来，没拿一，没拿一，单单单没拿一包，包可能嘞，这就让地当的，就那看有几多，难记的表，底这个，都是个名的，是呀，是不是？ 对，谢谢谢谢，我也谢谢我，都能帮你得吧嘞？那都都帮帮了，对对对对对，喏，对，喏，等你来，应该等来你背影，应该不得不，哦喏，应该你背影，等你来呢不得不，比方，不然马上困难你也不，喏，OK，背没背，比方我们喏，就那么，哎，我们就这样背来，咱们明天，对，就那五分嘛，比较，对的，OK。 那再把嘞，那，第空爷的，第空爷的，第四爷，第五，空，七，九，九，十，空，东龙猫年，第八的，第出来了。 ลาเมเนาะติเจตุရှင်ลาเมเนาะติติเตเนลานี่ตะมาลาနိုင်เนี่ยအဲ့လိုပြောเนาะပရမသုံးရက်တမလာနိုင်เนี่ยတက်အဲ့လိုပြောလို့မဟုတ်နောက်ရက်မှာမလိုက်ဘူးမလုံးနဲ့เนาะတင်းနေလာနေငါဒီနေ့ရက်တော့လာကိုလာမယ်တက်โอเคတည့်ရဲ့၃ညရဲ့နှလုံးပေါင်းရဲ့လောက်လဲတင်းနေ၃ညနဲ့ပေါင်းရင်တက်ပါပဲဗျာเนาะတက်โอเค นะลงบ่าวเนี่ยติเด้อ่าเจ้านี่เนาะติติคนเยเลเยตุญญะคนลีตุญญะตุงลงบ่าวเนี่ยแหละติเด้อเนาะติโอบีติติ喂，是耶，对嘛喏，对嘛，我那那不一样，不一样，啥龙，我那那不怎么是。
ตรงเนี่ยตรงตรงลงมองเนี่ยติแล้วถ้ามาเปล่าเนี่ยติแล้วทุกคนมาโอเคอย่างนี้ที่ดีดีดีตรงลงอาจจะยังเสียเยกูเยลีเยเสียกูลีตรงลงมองเนี่ยติติติเนี่ยนี่แหละแล้วที่มาเปล่าอย่างนี้พี่แต่ละเสียเนี่ยเอาก็กันนั่นเลยปงใจอยู่ใช่ไหมติเยคงเยติเยตรงเยคงเย คงเย่ตรงเย่คงเย่คงเย่ตรงเย่ติเย่ตรงลงมองเนี่ยติเย่โอเคอาจจะเป็นเนจิงเลยใครมามุ่งนี่เนี่ยปิ้งเลยติชาบงชาหนีมิวมิวเนี่ยชิดจิงชาทาร์เลยกันแน่อาลงวะลาตูเลยติสูเลยกันแน่เนี่ยยาวเลยเนาะมิวมิวตัวทุกดาวว่ะติจะยาวเลยชิงกุโรยเนาะโมดาวะโอเค ติดติดติดอาจจะที่มาที่มาจะเช็คคนออกมาบ้านเลยจริงเลยคนเอาเบียวบีโน่เอเยอร์เด็ดเช่าติ้นเนี่ยติดคนเนี่ยถอดเราเดือดใจบีโน่อะคุณเลยจะนอนบ้านเลยติดติดติดพามาเบียวนี่เนี่ยเนาะจะนอนอ่ะเบียวจะนำเข้าบ้านเอ้ยคุณมาอะไรที่เที่ยงถอดได้เลยคุยได้อ่ะเนี่ยจริงถอดได้เนาะโอเค ยี่ปีแล้วที่มาเราคุยถอดละชิจิเนี่ยคุยถอดหมอบอกเนาะก็ยี่ปีแล้วบอกเนี่ยไปเลยตรงเนี้ยตรงถอดเลยเนาะตรงเนี้ยตรงในจริงถอดเลยนอกบ้านเลยเสียกูถอดเลยโอเคนั่นก็ถ้าจะไม่เล่าเลยเว้ยที่คนถอดเลย อ่าจีเช่าเด็ดทุนเนี่ยโอเคที่มาตรงเว้ยเราต้องเตรียมชาเราต้องพี่อันนี้ตัวละนะเนาะเราต้องบาลเลยติดติดแล้วเส้นสายนี่เนี่ยผู้เอียนชาทำเนาะเราต้องการสวยแล้วบอกต้องข้าวยาวเนาะไม่ยาวบอกเราต้องจะมาเดียวเดียวไม่เป็นติดเราที่มาตรงเอาคุยอาบาลเลยตัวละคุย ตาเสียต้องกูถอดเลยเป็นสามนี่ชาได้ยี่ละต้องกูนิดเดียวต้องกูนิดเดียวงาเดียวโอเคที่มาสวยมั้งเราเนี่ยกูงาถอดเลยแล้วต้องนิดถอดเลยโอเค ตรงนี้ถอดเนี่ยนั่นกูว่ากูงาถอดเนี่ยเนาะตรงตรงถอดเนี่ยอ่ะบูเนาะตรงวันในจริงมนุษย์คนนั้นตัวอะไรตรงจริงตัวลุงมุตรงนู้นถอดว่าลุงมุตริยาโอเคอาจจะเกิดจุดนอร์อ่ะไอ้ยาเทชาได้จุดนอร์บริกรูปเปียวมาว่าเนาะ ตาถอดตาถอดเอาเนาะบริกรรมดูเลยดีมั้ยลีเอกูเนี่ยนั่นลงบองเนี่ยลีกูนั่นลงบองเนี่ยเล่าเลยต้องมาต้องป่าวเสียต้องลงลงชาเลยมันเนาะจนเราจะลงไม่จีบมันต้องป่าวเสียต้องนักกังงาต้องเสียงงาบริต้องกว่าเป็นปีมาต้องเสียงงาบริถอดละที่เท่าต้องเสียงงา อะไรบอกเลยลาตาต้องเสียงเงาสิละกูลีต้องที่มาบาละที่มากูเนี่ยจะใส่เนี่ยต้องเสียเงาเสียบาละเสียตรงเนี้ยแต่ไม่จนนอนเนี่ยจะใส่ละมิชิวโอเคกูเลยงาบาละคนเสียจนนอนเนี่ยจะใส่ละมิชิวต้องเสียงเงาอาจจะแท้ๆเลยไหมกูลีสุดละกันแน่แท้ๆเลยมาเท่าเนาะโอเคดีน่าเลยมาเยี่ยมเลยจนกูลีบอก โอเคแล้วก็บาลเลยชี้เย่คงเย่นั่นลงบ่เนี่ยงาบาลที่นั่นเลยไหมเนาะงาบ่าวว่าตรงเนี้ยงานักกะกะตรงงาตรงเนี้ยตรงบริกกูเลยอ่ะพอมาด้วยยี่สิบกุ้งงาตรงเนี้ยตรงบริกถอดแล้วงาตรงเนี้ยเนาะงาบริกถอดได้ไหม ตรงสี่ถอดได้ไหม ตรงยาบริกถอดได้คนตรง
โอเคไอ้แท้มาคน3 3นี่ก็ถ่าไล่สู่อคุยเเละมามาคน3ตัดสายเนี่ยที่มา3เนี่ยตัดสาย3เบรก4 9 9เนี่ยตัดสายเนี่ยที่มาไทผิดมั้ยคน3เนี่ย4 9ဟုတ်ပြီဒီတိရဲ့ကိုရဲ့ဒီနှလုံးပေါင်းကြီးတုံညပါဟုတ်ပြီဒီနားပါရေးမယ်တုံညပါဝါငါတုံညနှကကကွန်တုံညငါကွန်ဘရိတ်ထွက်လာတုံညငါကွန်ဘရိတ်တုံညဘရိတ်ထွက်တယ်ဒီမှာ၄၆ဟုတ်ပြီကိုနဲ့မဆိုင်ခွန်ဆိုင်လာဒီမှာတုံညခွန်ထွက်တယ်ဒီမှာ၈၉၈၉ကလည်းပါတယ်โอเคအခုလည်းဒီမှာလေးရရှိရဲ့နှလုံးပေါင်းကြီးကနှစ်နှစ်ပါဝါခွန်နှစ်နှစ်ကကလေးဒါဆိုရင်နှစ်ခွန်လေးပါဝါတိဦးပဲနှစ်ခက်ပဲနှစ်နှစ်ခက်လေးနဲ့ပဲအဓိကကစားတဲ့ဆိုရင်ပေါ့တဲ့နှစ်နှစ်ခက်လေးโอเคဘလိုပဲဖြစ်ဖြစ်နှစ်ခွန်လေးပါလဲနှစ်ခွန်လေးနှစ်ဘရိတ်ဒီမှာနှစ်တုံညာဒီမှာနှစ်ပါတယ်โอเคလေးတုံညာလေးပါလားတုံညာလေးကျွန်တော်လည်းမဆိုင်โอเคခွန်67ပါလား67ပါလား89ခွန်ဘရိတ်ကျွန်တော်နဲ့ဆိုင်လားမဆိုင်ဘူးโอเคနှစ်တုံညာတကွက်ထက်ထက်โอเคဘရိတ်နဲ့ဆိုင်တာဟုတ်ဘရိတ်နဲ့ဆိုင်တဲ့ဟာကိုအဓိကရေးတာเนาะအဲ့လိုမျိုးပဲအဲ့ဆိုရင်တော့9ရယ်6ရယ်9ရယ်6ရယ်နှလုံးပေါင်းညာ5ပါ5ပါဝါ5ပါဝါတုံညာ5နှစ်ခက်က3 5တုံညာ3ဘရိတ်โอเค5 3 3 break ဆို1เนี่ยဆိုရင်ဘာတွေရှိမှာပြန်มาရေးရမှာကဲဒီပုံမှာရေးလိုက်မှာเนาะ5ဆိုရင်1 4ရှိမှာခုနကြည်ချင်းအားဖြင့်နှက်ခတ်တရားများတယ်3 break 1 1ရှိမှာโอเค1 4 1 1ကအဓိကပါဗျာနောက်3ညဆိုရင်19 break ဒီ3ခွက်ပဲဟုတ်ပြီเนาะပြန်ကြည့်လေဒီလောက်လေ3နှစ်ခက်က5 3 5 break 3 5ပါထွက်လာ4 9ထွက်တယ်8 9 8ထွက်တယ်ဟုတ်ပြီနော်8ကတော့ထားလိုက်ဆိုလိုတာဒီမှာ5ပါဝါ5နှစ်ခက်က3 5 3ပေါ့ဗျာ3ညခဏအရန်5 3 5 break ထွက်တယ်3 break ထွက်တယ် okay 3ညာ break လည်းထွက်တယ် okay ဒါပဲဒီမှာမထွက်တော့ဒီမှာအဲ့မှာ3ညနှစ်ခက်ခွန်3ညခွန်အဓိကတာပြန်ပါ3ညဘရိတ်ထွက်တယ်ခွန်ဘရိတ်ထွက်တယ်5ဘရိတ်ထွက်ခဲ့လားဒီမှာ5ဘရိတ်မထွက်ခဲ့ဘူးโอเคအဲ့ဒါကိုဆိုလိုတာဒါဆိုရင်2ခွန်လေး2ဘရိတ်ထွက်တယ်ခွန်ဘရိတ်ထွက်တယ်4ဘရိတ်လည်းထွက်တယ်ဒီမှာတော့ခွန်ဘရိတ်2ချိန်တော့ထွက်တယ်เนาะโอเคဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တော့ဒီမှာ3ခွက်ပဲပါဘူးဗျာเนาะကျွန်တော်ပြန်ချုပ်ပြီးသားပါချင်းကြီးကိုလို့စေတနာနဲ့တင်ကွက်လေးမိအောင်လို့ဘာမှမပြောဘူးတစ်ဖဲပတ်မယ်ဆိုတဲ့လူတွေကများပါတယ်ဗျာ99ယောက်ကအဲ့လိုပဲတချို့တွေကအကွက်နည်းနည်းလေးနဲ့ငွေမလိုက်နိုင်တဲ့ဒီကူတွေကိုပဲရှိမှာပါလူတွေတွေတွေ့ပေါ့တစ်လေးရှိမယ်စဉ်းစားအောင်လေနော်3ညနဲ့5နှစ်ခတ်3တစ်နှစ်ရှိမယ်အောင်မေးအားမငယ်ပါနဲ့နော်တချို့တွေဒီတိုင်းလေးတာလေးနဲ့တွားပါဒုက္ခမရောက်ပါဘူးကိုလေးဒုက္ခမရောက်ဘူးအိမ်အတွက်စီးပွားရေးလည်းဒုက္ခမရောက်ဘူးเนาะပတ်တာတွေရောငွေအင်အားရှိတဲ့သူတွေကတော့ပတ်ကြပါเนาะတခုတော့ရှိတယ်အကျွေးယူတာမျိုးလို့စာဝန်ကြီးအတွက်လေးအတွက်ပဲကျွန်မတို့ထိုးတာပါစာဝန်အစဉ်ပြေအောင်လို့မို့ဇုံလုံးကံမျက်စိဇုံမှိတ်ပြီးတော့စွတ်ကံကနန်းကိုမလောက်ကြပါနဲ့ကျွန်တော်ဒါပဲပြောချင်တယ်ဗျာเนาะလောင်းကစားဆိုတာအရှုံးနိုင်တယ်နှစ်ခုပဲရှိတယ်เนาะတခိုင်းပြောထားပါတယ်เนาะကျွန်တော်ကိုယုံွက်ပြီးတော့ဆရာရယ်ဆရာကိုယုံလိုက်မှကျွန်မကို၅ပါးမောက်တယ်မျိုးအတက်မကြားခြင်းမှာเนาะအလုံးအတွက်တော့ရှားပြီးတာပဲဗျာเนาะမမဝင်ခြင်းနဲ့ဆိုရင်ဒီဘိုင်ဘာနံပါတ်ကိုလာပါဟယ်လိုတွေဟိုင်းနေမလုပ်နေပါနဲ့เนาะဟိုင်းဟိုင်းဟိုင်းဘိုင်မန်နောက်ကျကျွန်တော်ပြောအောင်မယ်ဘိုင် group group ဆိုကျွန်တော် private group member group ပဲရှိတာเนาะဒီတိုင်းနဲ့ဟိုဟာတွေကလိုင်းပေါ်မှာဒီလိုပဲကြည့်ပေးပါဒီမှာအဲ့ group တဲ့ကိုထည့်ပေးပါ group တဲ့ထည့်ပေးတာမဟုတ်ကျွန်တော် group ကတပတ် limit တက်တန်းအနေနဲ့ time limit က1 week ပဲเนาะအဲ့1 week ကကျွန်တော် member အတွက် 1 week ကိုတော့ဆိုရင်ကျွန်တော်တယောက်ချင်းစီကို viber နဲ့ live ပို့တဲ့ဟာကို
နောက်မှလိုင်းကိုနေရှင်နေရဘလို့မှမကောင်းတော့လို့ကျွန်တော် group ထောင်လိုက်ရတယ်နော် group ဆိုတယောက်တစ်မျိုးတွေဟောဟိုလူကဟိုဟာရေးဒီရဆိုအဲ့လိုဖြစ်မှာဆိုလို့ကျွန်တော် channel ထောင်လိုက်တာပဲနော်ဟုတ်ကရုဆိုရင်တော့အဲ့ဒီဂရုထဲမှာပေါက်ပန်းအကုန်လုံးဟိုလူကကွန်မန့်ရေးဒီလိုကွန်မန့်ကွန်မန့်တွေပေါက်ပန်းစိတ်တွေရေးတော့အဲ့မှာတချို့တွေကစိတ်ညစ်တာအဲ့ဒီဂရုထဲကိုငုံညင်မအောင်အားကြောင့်ကျွန်တော်အနေနဲ့ private channel ထောင်းလိုက်တာပါနော် Viber private channel နဲ့ကျွန်တော်ဂရုထောင်းလိုက်တာပါနော်အားလုံးပဲအဲ့ဒီဂရုထဲမှာထည့်ပေးပါထည့်ပေးလို့မရပါဘူးဗျာနော်မန်မာတွေတိတဲ့အနေနဲ့ကျွန်တော်ထည့်ပေးတာပါနော်မန်မာဆိုရလဲဒီမှာတပတ်ကိုတတောင်းဒီမှာရေးထားပြီးတာပါဘလောက်လဲဘလောက်လဲမမေးနေပါနဲ့ဒီမှာနော်စာလေးလည်းတိကျဖတ်ကြပါဗျတပတ်ကို1000ပါ2000လည်းမဟုတ်ဘူး3000လည်းမဟုတ်ဘူးเนาะတချို့တွေလိုင်းပေါ်မှာเนาะတခါကျကျွန်တော်တတိထပ်ပေးပါမယ်တခြင်းကိုဘယ်နဲ့တောင်းဆိုပြီးเนาะ VIP ကတ်တီเนาะသူများစီးပွားရေးဒုန်းတွေထိုးတာတော့မဟုတ်ပါဘူးဒုက္ခရောက်မှာဆိုလို့ပြောပြတာပါเนาะเนาะမမြင်မကွမ်းเนี่ยခင်ဗျားတို့စွတ်ကန်လည်းယုံမှုပဲသူတွေပြောစကားလည်းမယုံပါနဲ့เนาะအကုန်လုံးလူလေသေးကြည့်တယ်เนาะကိုယ်ထက်လဲတယ်လို့ပဲအောင်းမိကိုဘလောက်ကြည့်လဲလဲကိုယ်ထက်လဲတဲ့ကောင်းကြည့်တယ်အစတရားလဲတယ်ပဲအောင်းမိပါနော်ကိုဘလောက်ကြည့်လဲတယ်လို့ပဲဒီလောကထဲမှာကြွန့်ကျင်ခြင်းချင်းလဲဆိုတဲ့ကောင်းတွေလဲခံရတာပဲဗျနော်နော်ယုံကြည်မိရင်စွတ်ကံမခံမနော်မျက်စိဇုံမိတ်ပြီးယုံတဲ့လူတွေရှိတယ်နော်ဒီလောက်ထိအထောက်ထားနဲ့ပြတဲ့ဟာတောင်မှခင်ဗျားကိုလွဲသေးတာသူတို့ကဘာမလို့ဘရောတချို့တွေကတွက်လို့မရပါဘူးတွက်လို့ရပါတယ်ဗျလူမပါနဲ့ဒီကျတဲ့ဒီနဲ့ဒါဒီတိုင်းလေးပဲသွားလိုက်တေချာပေါင်းကျွန်တော်69ရာခိုင်လို့ကျွန်တော်တွက်လို့ရတယ်အဲ့လောက်ပဲပြောမယ်ဗျာနော်တွက်လို့မရဘူးလူတွေမပါနဲ့လူဆိုတာခင်ဗျာအဲ့စော်ဝဲအသားလေးသူ့လူတို့ပို့ချောဒီနိုင်ငံပဲထုတ်တဲ့စော်ဝဲနော်ဒီနိုင်ငံထုတ်တဲ့စော်ဝဲတွေကြောင့်မို့တချို့တွေလူမပါနဲ့လို့ကျွန်တော်ပြောတာဒီကျတဲ့သူ့အောင်ထိုင်းကနေသူ့အောင်ဒီဂျစ်တယ်လေးနဲ့သွားနေတဲ့ဟာတွေဘာမှဝင်မဆွဲပဲနဲ့ဒီအခုကျွန်တော်တို့ကအယောစားကဒီနိုင်ငံထုတ်တဲ့တူဒီတတိယစော်ဝဲနဲ့ပဲကျွန်တော်အယောစားလောက်တာထိုင်းနိုင်ငံရဲ့ကျွန်တော် stock market exchange ရဲ့တရားဝင် website ရှိတယ်အဲ့ဒီကနေအယောစားလောက်တာမဟုတ်ဘူးเนาะတခါလည်းပြောထားပါတယ်အဲ့လိုမျိုး digital နဲ့သူ့ဘာကိုတွားနေတဲ့ဟာကိုကျွန်တော်နိုင်ငံလာပြီးတော့နှလုံးထွန်လိုက်ပြီးတော့အဲ့ဒါနဲ့ like ဖန်တာခေါင်းမြင်မှုကြားမှုမှာ internet ဟိုတုန်းကဆိုဆက်လောင်းကနေလာတယ်အဲ့ဒါအဲ့ဒီဟာတိုက်ရိုက်သွားတယ်အဲ့ကောင်တွေအခုနောက်ပိုင်းပျောက်သွားတယ်။အဲ့ကောင်တွေအယောစားမလုပ်တော့ဘဲနဲ့တူတီတတိကြီးစော်ဝဲတွေနဲ့တွားပြီးတော့အယောစားလုပ်တတ်တာချင်းဒီကိုလို့နော်။အဲ့ယူလက်ဖိဆိုင်မှာထိုင်းပြီးတော့ကျွန်တော်နှလုံးကြည့်ခဲ့တယ်။အဲ့ကောင်တရားတိအဲ့ကောင်ကထိုင်းနိုင်ငံ website ကိုတရားဝင်လွန်နေတာနော်။အဲ့ကောင်နဲ့အယောစားမလုပ်တော့ဘူး။အဲ့ကောင်နဲ့အယောစားဟိုတုန်းကကျွန်တော်တွက်ခဲ့တာပေါ့ဗျာ။တပတ်ကိုအနည်းဆုံး10ချိန်မှာကျွန်တော်9ချိန်တော့ကျွန်တော်ပေါက်တယ်နော်။အဲ့ဒီနီးမဟုတ်တော့ဘူး။အားကြောင့်မို့နော်ကျွန်တော်လူတွေပါနေတဲ့လူမပါဘဲနဲ့ဒါလုံလိုက်ရှင်းတွယ်ရဲ့ဗျာရိုင်းရိုင်းပြောရင်နော်အဲ့လိုဒီကိုကျွန်တော်တွက်ခဲ့ပြီနော်โอเคโอเคအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညလေးဖြစ်ပြည့်စုံတဲ့နေ့ဖြစ်ကြပါစေဗျာနော်အားလုံးပဲကျေးမှချမ်းသာကြပါစေ